မန္တလေးရွှေစည်းကွင်းနေရာစတိုင်ရွှေစည်းနှုံမဖွင့်နိုင်သေးကြောင်းမန္တလေးတိုင်းဒေသကြီးရှိရွှေလုံငန်းရှင်အသင်းအချို့ထံမှသိရပါရယ်ဒီနေ့လည်းရွှေစည်းမဖွင့်သေးပါဘူးဟုမန္တလေးတိုင်းရှိရွှေလုံငန်းရှင်တို့ကပြောကြပါရယ်ကျန်တဲ့တောင်းတန်ငွေဆက်ကူအသည့်ထွက်ရှိလာမှုကိုအကြောင်းပြုပြီးရွှေစည်းကစားမှုများမဖြစ်လာစေရန်အတွက်ယာယီပိတ်ထားခြင်းဟုဇူလိုင်24ရက်ကမန္တလေးတိုင်းရွှေလုံငန်းရှင်များအသင်းမှတာဝန်ရှိသူတို့ကပြောကြပါရယ်လက်ရှိနှစ်တောင်းတန်ငွေဆက်ကူသည့်ထွက်ရှိလာမှုကိုအကြောင်းပြုပြီးရွှေစည်းကစားမှုများမဖြစ်လာစေရန်အတွက်မန္တလေးရွှေအသင်းရွှေစည်းကွက်ကိုယာယီပိတ်ထားပါမယ်။ရွှေစည်းကိုမတရားသဖြင့်ဈေးတင်ရောင်းချဝယ်ယူသူများကိုလည်းသက်ဆိုင်ရာမှထိရောက်စွာအရေးယူဆောင်ရွက်သွားပါမယ်လို့သိရှိရပါတယ်ဟုမန္တလေးတိုင်းရွှေလုံငန်းရှင်များအသင်းမှတာဝန်ရှိသူတို့ကပြောကြားပါရယ်။အလားတူရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းကလည်းဗဟိုဘဏ်မှကျပ်နှစ်တောင်းတန်ငွေဆက်ကူကိုဇူလိုင်31ရက်မှထုတ်ဝေပေးမည်ဖြစ်ကြောင်းထုတ်ဝေခြင်းနှင့်ပတ်သက်၍အကြောင်းအရာအပြည့်အစုံကိုလည်းထုတ်ပြန်ထားပြီးဖြစ်ကြောင်းငွေဆက်ကူထုတ်ဝေအသုံးပြုခြင်းနှင့်ပတ်သက်ပြီးကောလာဟလများထုတ်လွှင့်၍ကောင်းစိန်နှုံးမတည်မငြိမ်ဖြစ်စေရန်ဆောင်ရွက်ခြင်းရွှေစည်းနှုံးတည်ငြိမ်မှုမရှိအောင်အယောင်းဝယ်ဆောင်ရွက်ခြင်းများမပြုလုပ်ကြရန်ပန်ကြားအပ်ကြောင်းရွှေစည်းနှုံးတည်ငြိမ်စေရအတွက်အသင်းသူအသင်းသားများရွှေကုန်သည်များရွှေဆိုင်များပူးပေါင်းဆောင်ရွက်ကြရန်မြစ်တရက်ခတ်အပ်ပါကြောင်းဇူလိုင်24ရက်ကထုတ်ပြန်ထားပါသည်ဇွန်လကုန်ပိုင်းမှာမန္တလေးတိုင်းရွှေလုံငန်းရှင်များအသင်းကပြပရွှေစင်းနှုံများဇက်တိုင်မြင့်တက်နေမှုအပေါ်ကြဆင်းစေရန်ပြပပေါ့စေးထက်လျှော့ချရောင်းချပေးခဲ့ရပါတယ်။ဇွန်19ရက်မှစတင်ကရောင်းချပေးခဲ့ခြင်းဖြစ်ပြီးကျပ်သိန်း35,000နှုံဖြင့်စတင်ရောင်းချပေးခဲ့ပါတယ်။၎င်းနှုံအခောက်ရွှေတစ်ကျပ်သားလျှင်ကျပ်သိန်း33,000နှုံအထိဈေးလျှော့ရောင်းချပေးခဲ့ကြောင်းသိရပါတယ်။၎င်းလပိုင်းမှာရွှေစင်းနှုံများမြင့်တက်နေသည့်ဖြင့်မန္တလေးတိုင်းနှင့်ရန်ကုန်တိုင်းမှရွှေလုံငန်းရှင်အချို့အားသက်ဆိုင်ရာကခေါ်ယူမေးမြန်းဆွေးနွေးမှုများရှိခဲ့ပါတယ်။မန္တလေးတိုင်းရှိရွှေလုံငန်းရှင်12ဦးအားဇွန်လ15ရက်တွင်စတင်ခေါ်ယူမေးမြန်းခဲ့ခြင်းဖြစ်ပါれ။မန္တလေးမြို့မှာဇွန်1ရက်မှဇွန်2ရက်အထိရွှေနှင့်ငွေကြေးဈေးကွက်စောင့်ကြည့်ထိန်းသိမ်းကြက်မှတ်ရေးလုပ်ငန်းကော်မတီရဲ့ဦးဆောင်မှုဖြင့်ဗဟိုဘဏ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနနှင့်အခြားသောသက်ဆိုင်ရာအဖွဲ့အစည်းများပါဝင်တဲ့အဖွဲ့များကမြေပြင်တွင်တွားရောက်ဆစ်ဆေးခဲ့ခြင်းဖြစ်ပါれ။